တည်တည်မြန် fancy လေးတွေကြတော့ရှင်ဘိုးတို့ daily ဝယ်ရင်တော့ပိုသဘောကြတာပေါ့နော်ဒီလိုကြွကြွချီချီတွေကြတော့ပွဲတက်တဲ့ခါမျိုးတွေကြလို့ရှင်ကြိုက်တယ်ရှင်ဘိုးကတော့ရှင်ဘိုး fan တွေကိုပဲပူဇော်ပြစ်တယ်အဲတခြားသူတွေတော့ရှင်ဘိုးမပူဇော်ပြစ်ဘူးပေါ့နော် fan တွေကတော့မွေးနေ့ဆိုဘာလေးလို့ကျင်လဲဘာလေးလို့ကျင်လဲအဲ့လိုမျိုးလေးဟိုဝယ်ပေးကြတယ်ဟုတ်ရွှေရင်တိုးတွေရောလက်စွပ်တွေရောနက်ကက်တွေရောပင်စိန်ပရက်တွေရောသူတို့အဲ့လိုမျိုး surprise တွေလုပ်ကြတယ်တနေ့တခါပေါ့နော်အဲ့လိုမျိုး fan တွေအကောင်လုံးစုပြီးတော့လုပ်ကြတယ်အဲ့ဒါလေးတော့ရွှေဘိုးဘွားမှာအမှတ်တရအရန်ဖြစ်ပါတယ်အဲ့တော့လေကျေးဇူးတင်ပါတယ်လို့တတိယမြန် fancy လေးတွေကြတော့ရှင်ဘိုးတို့ daily ဝယ်ရင်တော့ပိုသဘောကြတာပေါ့နော်ဒီလိုကြွကြွချီချီတွေကြတော့ပွဲတက်တဲ့ခါမျိုးတွေကြလို့ရှင်စိုက်တယ်အဲတခါလေကြလို့ရှင်နကက်ကြီးပဲဝတ်ပြီးတော့တည်ရမလားဆွဲကြိုးတွေမို့သွားပဲနဲ့အဲအဲ့လိုမျိုးလေးသွားရတာလေပိုသဘောကြတယ်ရှင်ဘိုးကတော့လက်ဝယ်ရတနာဆိုဟိုအသေးရောအကြီးရောအကုန်လုံးလက်ဝယ်ရတနာဆိုအကုန်စိုက်တယ်ဆွဲကြိုးနကက်လက်စွပ်လက်ကောက်မျိုးစုံရှိတယ်မှာဘယ်ဟာလေးဆိုပိုအမြဲတမ်းမပါမဖြစ်ဟိုဥစဉ်ပြည့်လေပေါ့ရွှေဘိုးကတော့ daily တော့လေတိတ်ပြီးတော့မဝတ်ဘာမှမဝတ်ဖြစ်ဘူးရွှေဘိုးမှာဒီဟိုအဆောင်လေးတခွင်းရှိရယ်ရွှေလက်စွပ်အဆောင်လေးရတယ်ပဲကျွန်တော်ရွှေဘိုးကမှမဝတ်ဖြစ်ဘူးပေါ့ပေါ့ပါကိုကဟိုနေရသဘောကျတယ်နောက်တစ်ခုကပြုတ်ကျသွားမှာတော့ဘာလို့ဆိုအရန်စိတ်ပူတဲ့လူမျိုးဆိုတော့လေဟိုအမြဲတမ်းဝတ်ဝေးလေးဝတ်ထားမရှိဘူးဥမာပွဲနေ့ပွဲတိုင်းပဲဖြစ်ဖြစ်အရေးကြီးတဲ့ပွဲတစ်ခုခုသွားတာမျိုးပဲဖြစ်ဖြစ်အဲ့လိုမျိုးမှာပဲဝတ်ဖြစ်တာဆိုတော့လေအဲ့လို daily ဆိုရင်တော့ဘာမှတိတ်ပြီးတော့ထွေထူးကိုခန္ဓာကိုယ်မှာဝေးလေးဝတ်ထားမရှိဘူးကွာအဆောင်ဆိုတာလေးလေးပြောလိုက်လို့နည်းနည်းလေးပေါ့အဆောင်ဖြစ်တဲ့ပစ္စည်းလေးပေါ့ရွေးဝင်တာနဲ့ချင်းအဆောင်ကကျတော့အမေကြီးဝယ်ပေးထားတဲ့ဒီနီလာလက်စွပ်လေးဝတ်ဖြစ်တယ်ဒါပေမဲ့အများနဲ့မွှန့်ဖြစ်ဖို့ရွှေဘိုးကအနောက်ပြည်ရောတတကားဖမုံးဟိုစွန့်လာတဲ့ဟိုဟိုပါလေအဆောင်ရွှေလက်စွပ်လေးပေါ့နော်အဲ့ဒါလေးကတော့အမြင်နဲ့ကိုဝတ်ဖြစ်ပါတယ်ဟုတ်လောရည်နာနဲ့ပတ်သက်ပြီးကိုအယူရောရှိလားကိုအဲ့လိုအယူရောမရှိပါဘူးရှင်ဘိုးကတော့အကုန်ကြိုက်တယ်လောရည်ရတနာတသေးရောကြီးကြီးရောအကုန်ကြိုက်တယ်ပေါ့နော်ဟိုလောရည်ရတနာကိုကြိုက်တတ်မှန်းသိလို့ရှင်ဘိုးဖန်နေဆိုမွေးနေဆိုလို့ရှင်ရွှေတွေဝယ်ပေးတယ်စိတ်တွေဝယ်ပေးတယ်အဲ့လိုမျိုးပေါ့အမှတ်တရလက်ဆောင်တွေသူတို့ surprise တွေလုပ်ပေးထားတယ်အများကြီးရှိရဲ့ဟုတ်အဲ့ဒီဟာလေးကြတော့ကိုဘယ်လိုမျိုးလေးတန်ဖိုးတစ်ခါပြီးသိမ့်ပြတယ်မဝတ်တာမဝတ်လို့သူတို့ကပြောတယ်ဟွာတယ်ဟိုအကောင်လေးပေါက်လာအောင်မယ်နော်အဲ့ဒါကြီးပွားကြီးပေါက်လာအောင်မယ်ဝယ်အောင်နဲ့ဟိုကိုကဟိုတန်ဖိုးထားပြီဆိုလို့ရှင်ကိုခဏကောင်မှာဝတ်တာတက်ဆိုင်ရင်တိတ်နာတာပို့ပြီးတော့သဘောကျရဲ့လေအဲ့လိုမျိုးပေါ့နော်အဲ့လိုလေးတဘောကြတောင်းတော့သမွေးဖြစ်ဘူးအာသူတို့ဝေအောင်ဝေအောင်ဆိုအာသူတို့စိတ်ချမ်းသာဘိုးဝေပြီးတပ်ပုံလေးပို့ဖို့ပေးရတယ်အဲ့လိုဘလို့ကြောင့်လဲသူများဆိုကြတော့ထုတ်လိုက်ပြီးတော့မှကျင်နေကြတာကျင်နေမှုကိုခံစားရတယ်ရှင်ဘူးကြတော့ရှင်ဘူးကြလို့တိန်းထားတဲ့တဘောကြဥမာပေါ့နော်ပုံပဲ့သွားမှာတို့ထိကြိုက်သွားမှာကိုရန်တမိုးထားတဲ့ပစ္စည်းဆိုရှင်ဘူးကတိန်းနေတောင်းတာမွေးဖြစ်ဘူးဟုတ်ကွတာမနာပြောရဲအန်ဒီတို့မမတို့ကလည်းအနေနဲ့ဝယ်ပြတယ်နည်းနည်းလေးကိုရောဝယ်ပြပြလားသူတို့စီကဟာလို့ကိုအမေနဲ့မကရှုပ်မဝယ်ပြဖြစ်ပါဘူးအမေနဲ့မတော့ဝယ်ပြပါတယ်ကိုသူ့တမီးကိုဆိုတော့လေကလေးလေးကိုဝယ်ပြရှာတယ်ဘလို့ရမျိုးလေးဆိုကိုအဲ့လိုပူဇော်ပြစ်လဲပေါ့အဲ့လိုဆိုတော့အဲ့တော့မပူဇော်ပါဘူးရှုပ်ကတော့မပူဇော်ပြစ်ဘူးရှင်ဘိုးကတော့ရှင်ဘိုးဖန်နေကိုပဲပူဇော်ပြစ်တယ်အဲတခြားသူတွေတော့ရှင်ဘိုးမပူဇော်ပြစ်ဘူးပေါ့နော်ဖန်နေကတော့မွေးနေ့ဆိုဘာလေးလို့ကျင်လဲဘာလေးလို့ကျင်လဲအဲ့လိုမျိုးလေးဟိုဝယ်ပြကြတယ်ဟုတ်တို့ကလည်းလည်းနာနေပတ်တဲ့အမှတ်တရလေးလေးရှေ့ပြောပြရောအမှတ်တရတော့သူတို့ surprise လုပ်တာပဲ we love day အမန်လေးသွားတော့ကအမန်လေးအမြန်အမန်လေးအမြန်လမ်းမကြီးမှာပေါ့နော်အဲအဲ့လိုမျိုး surprise တွေလုပ်ကြရဲအဲ့လိုတွေ and စိန်ဟွာတွေပါလဲဟိုရှင်ရွှေရင်တိုးတွေရောလက်စွပ်တွေရောနက်ကက်တွေရောပင်စိန်ပရက်တွေရောသူတို့အဲ့လိုမျိုး surprise တွေလုပ်ကြတနေ့တခါပေါ့နော်အဲ့လိုမျိုး fan တွေအကောင်လုံးစုပြီးတော့လုပ်ကြရဲအဲ့ဒါလေးတော့ရွှေဘူးဘွားမှာအမှတ်တရအရန်ဖြစ်ပါတယ်အဲ့တော့လေကျေးဇူးတင်ပါတယ်လို့ကိုသူတို့တံမိုးထားလို့တံမိုးရှိရဲ့အရာတွေသူတို့ပေးတယ်လို့ကိုစိတ်ထဲမှာအဲထင်တာပေါ့နော်ငါ့ကိုတံမိုးထားကြတယ်ငါ့ကိုငါကြိုက်တဲ့အရာလေးပေးကြတယ်ပေါ့နော်အဲ့လိုလေးကိုကပျော်တယ်သူတို့ကလေကိုပါကြိုက်တယ်လဲဆိုတော့သူတို့သိနေလေအဲ့ခါကျတော့အော်ကိုလိုချင်တဲ့အရာလေးဆိုသူတို့တခါညသူတို့မေးတယ်ရွှေဘိုးကြီးဘာလိုချင်လဲဒီနှစ်ကောင်ရွှေဘိုးကဒါလေးလိုချင်တယ်သူတို့ပေါ့အဲအဲ့လိုလေးပြောလို့ရှိရင်သူတို့အဲ့အရာလေးတွေမှာသူတို့ကြိုက်တဲ့အရာလေးကိုရွှေပြီးတော့ပေးကြတာပေါ့ဒါမွေးနေလိုက်တာပုံမှန်တာစိတ်ကြည်နူရတဲ့ခိုက်တန်ပေါ့အခုတော့စိတ်မကြည်နူရတော့အခုကိုဗစ်ကာလနဲ့အလုပ်တွေပါနေကြတော့ we love တွေလည်းဟိုပတ်စံမစုနိုင်အောင်ကိုကိုရိုင်းလည်းပတ်စံမစုနိုင်အောင်အဲ့တော့သူတို့လည်းကိုမပေးနိုင်ကိုလည်းသူတို့မပေးနိုင်ဒီနှစ်ကာလတွေရပေါ့နော်ဟုတ်ဒါအရင်ခေကောင်းတော့တာခေကောင်းတော့ဟုတ်တယ်ဟုတ်တယ်မအာအရေးကြီးတာပေါ့ရွှေဘိုးရဲ့ဒုတိယမိသားစုပေါ့နော်အခုချိန်ဒီ fan နေနဲ့အများနဲ့ဆက်သွယ်ရှိနေတော့မယ်အာခုနောက်ပိုင်းတော့ဟိုအရန်ဟိုမိသားစုခက်ခဲဖြစ်တဲ့သူနဲ့ဟိုကျမရင်းမကောင်းတဲ့သူနဲ့ကိုဗစ်ကာလကြီးရောနိုင်ငံကြီးရောအကုန်လုံးမှာဟိုကပြောင်းကစားနေဖြစ်ပြီးတော့အကုန်လုံးနေဟိုဝေးကွာသွားကြအရင်တော့ဆိုနှစ်တိုင်းရွှေဘိုးစီလာကြရဲ6လတစ်ခါ3လတစ်ခါရွှေဘိုးစီလာကြရဲမော်တီသွားစားကြခီးထွက်ကြရဲရှူတင်နေလိုက်ခဲ့ပေးကြရဲအဲ့လိုမျိုးအခုချိန်ကြီးနဲ့ကူညီနေကြတော့မယ်ရွှေဘိုးရှူတင်အတွက်လိုအပ်တယ်ဆိုသူတို့တွေအဲမလားရှူရပဲဖြစ်တောင်ကြီးရပဲဖြစ်ဖြစ်အဲ့လိုမျိုးကိုစီကိုလာပြီးတော့ရှူတင်နေလိုက်ခဲ့ပေးနေကြတော့မယ်အဲ့လိုမျိုးဆိုတော့သူနဲ့ကိုနေရဟိုမောင်နှမတွေလည်းဖြစ်နေပြီဒါပေမဲ့ဘရောမှမတည့်ဘူးအမြဲတမ်းရန်ဖြစ်နေရရွှေဘိုးနဲ့ fan နေနဲ့အမြဲရန်ဖြစ်အမြဲရန်တက်ဒါပေမဲ့ဘရောမှလည်းသူနဲ့မခွဲနိုင်ဘူး
တဒါဆုံးပို့ပါပေါ့ကွာပြိတ္တဆိုတာကမိသားစုနဲ့မိသားစုလို့ဖြစ်နေတာပေါ့ဟုတ်တယ်ဟုတ်တယ်ဝေးကြီးတွေကနေလာပြီးတယ်ကိုယ့်အတွက်ကောင်းအားရှိရလဲအားရှိတာပေါ့အမသူတို့ဘေးနဲ့မှရှိနေအားရှိတယ်သူတို့ကလေရွှေပို့ကိုသူတို့ညီမလေးတယောက်လို့ကလေးတယောက်လို့စောင့်ရှောက်တာဘာမှဟိုပင်မမခံခံငါသူတို့အကုန်လုံးအစားအဆုံးဒါသူတို့စိတ်နဲ့သူတို့လာမယ်သူတို့မုတ်တွေဝဲကျွေးမယ်အလိုအပ်တာတွေဝဲပေးခဲ့မယ်အလုပ်တွေရှူတင်နေအကုန်ပြီးပြီးဆိုမှသူတို့ပြန်သွားကြတယ်အဲ့လိုလေးတွေပေါ့နော်ဟုတ်မနေ့ကရွှေရှောင်းမှရွှေပို့ကလေဟိုဖမုံမြေတောင်မှာဖမုံကရွှေပို့ကြီးတဲ့ဟို happy ဆုံးကပါရှင်အမကိုတဲ့အကူညီတောင်းပေးပါဦးနဲ့ဖမုံတို့ဟိုပါပေါ့ကလေးဆော့ကျင်လို့ဆိုတော့ရွှေပို့ဖုန်းဆက်ပေးလိုက်တာဒါပဲရွှေပို့ဘာမှအကူအညီပေးရတာမရှိဘူးဟိုဖမုံကြောင်းလည်းတော့မလို့ပြစ်တာတော်တော်ကြပြီပေါ့နော်အဲ့ဒါမနေ့ကတော့ရွှေရှောင်းမှာပဲရွှေပို့ကြီးလာခဲ့အောင်ဆိုလာတာတော့ပြစ်တာပေါ့အဲ့ရဟုတ်ဒါဆိုဒါဘယ်နဲ့ချိန်မှမဖြစ်မလဲကိုအဲ့ happy ဆုံးတော့ရွှေပို့ကလေးနဲ့ရောက်တာနှစ်ခါရှိပြီဒါနဲ့ဆိုဟုတ်ဒါအရင်တစ်ခါတော့ကြာတော့ဒါအဲ့ကလေးတွေပဲလားဒါမဟုတ်တာကြီးလာတာကလေးတွေလည်းကြီးလာတယ်ကလေးတွေလည်းကြီးလာတယ်နောက်ပြီးတော့အရင်တစ်ခေါက်တော့ကလေးတွေငယ်တဲ့ကလေးနဲ့တူဆော့ပြစ်တာအခုကတော့ကလေးဆိုတာကိုကြည့်ပြီးတော့ခဏအောင်နေပြီးရွှေရှောင်းလုပ်ပြီးပြန်လာပေါ့ဟုတ်ဒီအကြောင်းကကလေးတွေမေတ္တာမောပရိဒါကြောင်းပါဟုတ်ဒီဘက်ကလည်းလက်ကုဘက်ကမှလက်ကုဘက်ဆိုကိုကဒါအဲ့အကြောင်းမှာနေတဲ့ကိုပြနေတော့လူပြနေကြလာတာဘယ်လိုသိသွားလဲဟုတ်ပင်နိုင်တော့မလူပြစ်ပါဘူးအမရဲ့ဟိုရွှေဘိုးလူတာနဲပါတယ်ဖမုံရတန်းအောင်စင်ကြည့်တော့ရွှေဘိုးတို့ဆိုခင်နေလေးရလို့တခုခုဆိုရင်အဲ့လိုမျိုးဆိုတော့ဟိုမလူပြစ်တာလည်းတော်တော်ကြပြီအရင်ကတော့သွားလူပြစ်တယ်ခုတော့မလူပြစ်တာကြပြီဟိုမေတ္တာမောပရိဒါကြောင်းလက်ကုကြောင်းလေးကိုလည်းလာရောက်လူနာမို့လဲရွှေဘိုးတို့ကဖိတ်ခေါ်ပါတယ်ရှင်ပြီးတော့မနေ့ကကလေးတွေပေး sorry happy ဆိုတာပါရှင်မမအိမ်ကိုလည်းကျေးဇူးများကြီးတင်ပါတယ်အဲ့ကလေးနဲ့ကိုကအားပြစ်ပေးရတာစိတ်ခံစားချက်လေးပြောပြရောအဲကလေးတွေကလေဟိုပွင့်လင်းပြောလို့ရှင်ဖမုံကြီးကအရန်ကိုဘယ်လိုခေါ်မလဲကလေးကိုစောင့်ရှောက်တာကလေးတွေကအကုန်လုံးပျော်နေကြတာကြီးပဲပေါ့နော်မနေ့ကတွေ့လို့ရှင်လည်းမှိုင်းတွေ့နေတာမျိုးတွေမရှိအကုန်လုံးပျော်ပြီးတက်ကြွနေကြတာမြင်တော့ကိုလည်းစိတ်ချမ်းသာတယ်ရွှေဘိုးဆိုခုနရွှေရှောင်းလို့ပြောရွှေရှောင်းတော့ကိုဘာမှလိုက်ကူညီပေးရတာမဟုတ်ဘူးရွှေဘိုးကဂျားရဲကဖုန်းဆက်ပြီးပြောရတာအဲသူများတွေရဲ့စိတ်ထဲမှာတော့ဟိုရွှေဘိုးကဂျားရဲနာမည်ယူရလို့ထင်မှာဆိုလို့တမိတော်မလာတော့ဘူးလို့ဖမုံလို့ဆိုမဟုတ်ဘူးလာခဲ့တယ်နင်လာခဲ့တော့ငါတို့ပူအားရှိတာပေါ့ဆိုတော့တွားတာဒါပေမဲ့ကိုဘာမှမနေ့ကဘာမှကူညီခဲ့ရလို့ပေးခဲ့တာမျိုးရွှေဘိုးလူလာလည်းမဟုတ်ဘူးတို့ကြရွှေဘိုးလူလည်းလို့ထင်နေမှာကိုကစိတ်ပူတာလေအဲ့လိုမျိုးအဓိကကဖုံဖုံနဲ့ဟို happy ဆုံးနဲ့ဂျာမှာဂျာမှာကိုကကူညီပေးလိုက်တာဟုတ်တယ်ဟုတ်တယ်ဒါဒီကလေးတွေနဲ့ပတ်သက်တဲ့ဟိုကိုယ်စိတ်ခံစားကြပေါ့ဘလူလေးသူတို့မြင်တော့ခံစားရတာလေးလည်းနည်းနည်းအာဖုံဖုံနဲ့ဟိုဘလူကောင်အရင်ကတော့တောက်အောင်မနေရတော့ကြမှာကလေးတွေအကုန်လုံးကပြပြစစုံလေးနဲ့ပျော်နေကြတော့မြင်ရပါတယ်အဲ့တော့ဖမုံယူတဲ့ကျေးဇူးတင်တယ်ဖမုံကြီးအသက်ရှည်ပြီးဒီတမကကလေးတွေကိုပြုစုပြောထောင်နိုင်ပါစေလို့ရွှေဘိုးကဒီကနေပြောဆုတောင်းပေးပါတယ်ဟုတ်အဲ့မှာကလေးတွေကဘယ်လောက်ရှိလဲရှိတယ်အများကြီးပဲကလေးတွေကတော့မနေ့ကလာတော့အယောက်80ကျောင်းတော့အမှန်တမ်းပြောရွှေဘိုးမယောက်ဖြစ်တာကြာပြီဆိုတော့ကျောင်းရဲ့ဟိုဘယ်နှကလေးဘယ်နှယောက်ရှိတယ်ဘာညာရွှေဘိုးမသိဘူးပေါ့နော်ဟုတ်သူသွားလူပြစ်တာကြာတော့ဘယ်တော့မှမဖြစ်ဘူးကြာလာပြီ3-4နှစ်လောက်တည်းကလူပြစ်တာအခုတော့နောက်ပိုင်းတော့အမသိတဲ့အတိုင်းပဲအကုန်လုံးစီးပွားရေးချင်းနေဘာညာမကောင်းတာနဲ့ရွှေဘိုးကလည်းပတ်စံအောင်မစုမီလူရဲစီကိုမရောက်ဘူးအဲရတာနဲ့စားတာနဲ့တောက်တာနဲ့ကုံသွားတာပဲဆိုတော့လေဟုတ်ဒီကလာမှာမပြောစရာမရှိဘူးဒီကလာမှာစိတ်သက်တည်ကြလို့ယူတော်ယူချင်နေတာဒါပေမဲ့ကိုယ့်ကိုအားတင်းမိနေနေရတာအဓိကတော့မှရဲ့တမီးမနေ့ကအင်တာဗျူးထဲမှာဖြစ်တယ်လို့ပေါ့နော်ပြုံးနေတိုင်းပျော်နေတာတော့မဟုတ်ဘူးတမီးတို့မှလည်းခက်ခဲကိုစီပြဿနာကိုစီဟိုဒုက္ခကိုစီရှိကြတာပဲလူတိုင်းလူတိုင်းမှာရှိကြတာပဲအကုန်လုံးပြေလည်နေကြတာမဟုတ်ဘူးပြေလည်ခြင်းအောင်စောင့်နေကြတာပေါ့နော်အဓိကတော့ကိုယ့်ရဲ့အပူတွေမျက်နှာမှာထုတ်မပြပဲနဲ့ရှင်နေပြုံးနေပျော်နေဒါပေမဲ့ပြုံးနေပျော်နေတိုင်းပြောင်းနေတာမျိုးတော့မဟုတ်ဘူးကွာဒါအကုန်လုံးရက်တည်နေကြတာဆိုတော့လေနော်ဒါဒီနှစ်နှစ်သုံးနှစ်ပြင်မှာဘလို့ကိုယ်စိတ်ကိုထားပြီးနေပြလက်ကလေးလေးပြောပြောစိတ်ကတော့မှဒီတိုင်းပဲစိတ်ကတော့စိတ်တက်ကတော့အမြဲကြနေရဆိုတော့လေဟိုဒါမဲ့ဟိုဘလို့ပဲဖြစ်ဖြစ်ကိုကဟိုစိတ်တက်ကြနေပေမဲ့လည်းရှေ့ကိုဆက်လျှောက်ရအောင်ပါပဲဒီအနုပညာလုပ်တွေမကောင်းလဲကိုဘာလုပ်တက်လဲနောက်ထပ် plan B စီးပွားရေးလုံးမလား life series ရအောင်မလားဘာရေးလုံးမလဲဒါလေးနေကိုကကိုတနေ့နေရက်တည်သွားဖို့အတွက်ခွန်အားတွေမွေးရတာပေါ့နော်အော်ပြိတက်တည်ရှိလို့ရွှေဘွားဒီနေရာမှာရှိနေတာပါရွှေဘွားအခုချိန်မှာအောင်မြင်တဲ့ဟိုမင်းသမီးတယောက်မဟုတ်ကိုကိုကမင်းသမီးလို့လည်းမခံယူထားဘူးဘရောမကိုကရွှေဘိုးဒီတယောက်ဆောင်တယောက်ပါအဲ့တော့ပြိတက်တည်အားပေးရတဲ့ဒီနေရာမှာရှိနေတဲ့ပြိတက်တည်ကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ကျေးဇူးပါ